ချင်းပြည်နယ်နေရာချို့မှာဇာပင်တီးပင်တွေတက်စီဆုံးဆုံးတာဖြစ်ပွားပြီးစန္ဒန်ရိခါတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေနဲ့ချင်းလူမှုအဖွဲ့အစည်းတွေကပြောနေပါတယ်။နေပေါင်း90တွင်ပတ်မဆုံးချိန်ဖြစ်တဲ့ဆိုတဲ့ထူးထူးကဲကဲကြွဲ့တွေပေါ်မြောင်တောင်ကြမ်းပြီးစပါးပြောင်းအပါဝင်တိနံပင်များကိုကပ်ဖြတ်စည်းလို့ပြည်နယ်မြို့တော်ဟာခါပါဝင်မြို့နယ်ခုနှစ်မြို့နယ်မှာအစားအသောက်ရှားပါး
ဝါဒီတွေကိစားရကမြို့ပွားမို့အကောင်းစေခဲ့တယ်လို့ဆိုပါတယ်ဟောဒီတီတီတီဟန်ဒီကိုအားလုံးကိစားရအခုတချို့လူဆိုရင်သူတို့တောင်ယာတွေကိုဟောပစ်သွားကြတယ်ဟောပစ်ခွာသွားကြတယ်တောင်ယာမျိုးတော့ဘာလို့လဲဆိုရင်အားလုံးကျွတ်ရကိစားရဖြူရကိစားတော့သူတို့တီတီတီဟန်ဒီလိုချက်ဘာမှမရှိတော့စစ်စုပေါင်းကျေးရွာ64ရွာအစာရေစာခေါင်းပါမှုဆိုးရွားစွာခံနေရတယ်လို့ချင်းလူမျိုးအဖွဲ့အစည်းတွေကပြောပါတယ်ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP စာနာရေးခါနဲ့စက်ပြူရေးအဖွဲ့ကြီး FAO ကမ္ဘာစာနာရေးခါအစီအစဉ် WFP အပါအဝင်နိုင်ငံတကာ NGO အဖွဲ့6ဖွဲ့ကအရေးပေါ်ကိစ္စရေးအကူအညီတွေပေးဖို့နေပြီလို့စုံစမ်းသိရပါတယ်အသေးစိတ်အချက်လက်တော့မရရှိသေးပါဘူးအခုလိုဒေတာတွင်စာနာရိတ်ခါထောက်ပံ့ဖို့အတွက်ရန်ပုန်ငွေချဖို့ရေးဂီတဖြိုပေပွဲတစ်ခုကိုထိုင်းနိုင်ငံချင်းမိုင်မှာချင်းတိုင်းသူအစုတော်စုံတင်းပါစမ်ပီဇမ်နူဗီမီမဆောင်တို့ကဒီလ29ရက်နေ့မှာကျင်းပမှာပါခင東越家到達的印度民馬尼薩古三年沙道里拉維圖圖烏加ခုလို့ပြောပြပါတယ်ကျွန်တော်တို့ဟာဟောမနစ်ကနဲ့ကျွတ်ပေါ်လို့ကျွတ်ကဆန်ဒီအကုန်လုံးစပါးစီဆာလို့ဆာဆရာလုံးဝမရှိတော့ဘူးဒါကြောင့်ဝီကီကူအတွားကြာလေးရဲ့ခရင်ဖြစ်ဆာလာတေလာဖြစ်ပါတယ်အခုချိန်မှာပြည်သူတွေကူညီဖို့လိုအပ်နေတယ်လို့မင်းပြေကကြောင်ဒီနှစ်ခံတယ်ဒီနှစ်ဒီရဒလောက်များကျွတ်တောင်းကြံ့ဖို့ဟာမင်းညာထက်ပို့တော့ဆိုးနေတော့နောက်ပြမှာဘလောက်ပြည်သူလူထုတွေခံစားမှုလဲဆိုတော့စဉ်းစား